တခါတလေကံကြမ္မာဆိုတာကလည်းစမ်းကြယ်တတ်ပါတယ်အခုမြင်တွေ့နေရတဲ့မောင်ချက်ကတော့ရုပ်ချောသလောက်ကံမကောင်းရှာတဲ့24နာရီကုံစုံဆိုင်ပိုင်ရှင်လေးပါသူ့ဆိုင်ကိုရုပ်ချောလို့လာကြည့်တဲ့မိန်းကလေးတွေအများကြီးရှိပေမဲ့တကယ်တမ်းကျဘာမှဝယ်မသွားပဲဓာတ်ပုံရိုက်ရုံပဲလာကြတာမို့ရောင်းအားကတော့ထိုးဆင်းနေတာပေါ့အဲ့ဒီကြားတဲ့အဖေဖြစ်သူကစေးရုံတက်ရတော့ချက်တယောက်ထဲဆိုင်မှာ3ရက်တိုင်တိုင်းအေးရေးပြက်ခံပြီးရုန်းကန်နေရပါတယ်လူကလည်းအစွမ်းကုန်ပင်ပန်းနေပြီမို့အပိုင်းပိုင်း part time အလုပ်သမားတယောက်အသေးအတန်လိုအပ်နေတဲ့အချိန်မှာပဲဆိုင်တကားပွင့်လာပြီးနတ်သမီးလေးတစ်ပါးဆင်းသက်လာသလိုလှပတဲ့လူစီရောက်လာပါတော့တယ်လူစီကိုမြင်လိုက်ရတဲ့ကျက်ရဲ့မျက်လုံးတွေကပြူးထွက်မတက်ဖြစ်သွားရပါတယ်ဘာလို့လဲဆိုတော့လွန်ခဲ့တဲ့3နှစ်ကလူမိုက်ကောင်မလေးတွေနဲ့အုပ်စုဖွဲ့ရန်ဖြစ်နေပြီးကျက်ကိုအတင်းအာရမနမ်းခဲ့တဲ့အဲ့ဒီကောင်မလေးဖြစ်နေလို့ပါပဲဂျက်ကတော့အဲ့ဒီနေ့ကအဖြစ်ပြက်ကိုမမေ့နိုင်သေးပေမဲ့လူစီကတော့ဘာမှမသိသလိုဟန်ဆောင်ပြီးအပြစ်ကင်းစင်တဲ့မျက်နှာလေးနဲ့အလုလာလျှောက်နေတာပါဂျက်ကသူမကိုမယုံသင်္ကာဖြစ်ပြီးအလုံးမခန့်ချင်ပေမဲ့ပင်ပန်းလွန်းလို့လူစီဖြော်ပေးတဲ့ပန်းချောက်လက်ဖက်ရည်ကိုတောက်ပြီးခဏလေးမေးကနေအိပ်ပျော်သွားပါတယ်ဂျက်ပြန်နိုးလာတဲ့အချိန်မှာတော့မြင်ကွင်းကလုံးဝကိုစမ်းကြယ်နေပါပြီလူစီကဆိုင်ကိုတန်ရှင်းရည်တွေလုပ်ပစ္စည်းတွေကိုစနစ်တကျစီထားယုံတင်မကပဲဆိုင်ထဲမှာလဲဝယ်သူတွေပြည့်နှက်နေအောင်ဆွဲဆောင်ထားနိုင်တာပါဂျက်ကစိတ်ထဲမှာသဘောကျနေပေမဲ့အရင်ကအတိတ်အကြောင်းတွေကြောင့်ချက်ချင်းအလုံးမခံသေးပဲတခြားသူတွေကိုလည်းအင်တာဗျူးအောင်မယ်လို့ပြောလိုက်ပါတယ်ဒါကိုလူစီကအလျှော့မပေးပဲချက်ချင်းပဲမြေရီခံထိုးပြီးငိုပြပါတော့တယ်ဆိုင်ထဲကဝယ်သူတွေကလည်းဂျက်ကိုဒီလောက်လာပြီးအလုပ်စ조사တဲ့ကောင်မလေးကိုနှိပ်စက်နေတဲ့ဆိုင်ရှင်ရုပ်ဆိုပြီး